ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Peter အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့တနင်္လာနေ့ညက FIFA ရဲ့တနစ်တာအကောင်းဆုံးဆုချီးမြှင့်တဲ့အခါမှာ Leo Messi ကမဲတွေအများကြီးရခဲ့တာပေါ့လေဆိုတော့ Messi ကအကောင်းဆုံးဆုတွက် Kylian Mbappe နဲ့ Karim Benzema ကိုကြော်ပြီးတော့ရသွားတယ်ဒီမဲကတော့ကျွန်တော်အားလုံးပြောရဲပို့လို့ဒီဘက်ကမီဒီယာမဲရဲ့ပေးသက်မဲရဲ့နိုင်ငံလေယူစီအသင်းကောင်းဆောင်နိုင်ငံလေယူစီအသင်းနီးပြဆိုတဲ့ခန္ဓာ၄ခုကနေ 25% ဒီပေးပြီးရွေးချယ်တဲ့ခါမှာမက်ဆီကအကောင်းဆုံးဆုကိုရရှိသွားတယ်ဒီနေရာမှာမက်ဆီဟာဘယ်လောက်ထိရလဲဆိုမဲပေးပူရဲ့ပေးသက်အရေအတွက် 1.3 million ထိရတယ်ပါဆန်နဲ့အပြင် 69.4 ရာခိုင်နှုန်းထိရခဲ့ပြီးတော့ Karim Benzema ကစရာကနော်ကီလန်အမ်ဘပ်ပေက 20% ပဲရပြီးတော့မက်ဆီကအများဆုံးပေါ့လေအမ်ဘပ်ပေဆိုရင်ပေးသက်ရဲ့မဲက 3,900,000 ပဲရှိပြီးတော့ဘန်ဇီမာက 2,000,000 လီယိုမက်ဆီက 1.3 million ရတယ်ဆိုတော့မက်ဆီကမဲအများဆုံးရခဲ့တယ်ဒါပေမဲ့တစ်ဖက်မှာလီယိုမက်ဆီကနိုင်ငံလေယူစင်အသင်းနဲ့မဲပေးဖို့အဖြစ်မှာအခုလောဆယ်မှာမက်ဆီကဘာရရလဲဆိုတော့ခုနကပေးသက်တည်းရဲ့မဲပေါ့လေမက်ဆီဘယ်လိုမျိုးမဲတွေအများကြီးရခဲ့လဲဆိုအခြေကြည့်တဲ့အခါမှာနိုင်ငံလေယူစင်အသင်းရဲ့နီးပြတွေမဲပေးတဲ့အခါမှာလီယိုမက်ဆီကိုမဲပေးကြသူတွေကစုစုပေါင်းမဲ928မဲတိပေးတယ်ပြီးတော့မှခီလန်အမ်ဘပ်ပေးက498မဲနဲ့ကရင်ဘန်ဇီမာက230ဒီကဏ္ဍမှာမက်ဆီအများဆုံးရတယ်နိုင်ငံလေယူစင်အသင်းရဲ့အသင်းကောင်းဆောင်တွေကိုမဲပေးရမှာမက်ဆီက908မဲရပြီးတော့အမ်ဘပ်ပေးက395ကရင်ဘန်ဇီမာက301ရတယ်ဒီခါမီဒီယာတွေရဲ့မဲပေးမှုမှာလီယိုမက်ဆီဟာ636မှတ်ထီရပြီးတော့အမ်ဘပ်ပေက433ကရင်ဘန်ဇီမာက304ရတယ်ကျွန်တော်ခုနပြောတဲ့ပိအသက်ကတော့မက်ဆီက 1.3 million ရပြီးတော့အမ်ဘပ်ပေက 3,900,000 နဲ့ဘန်ဇီမာက 200,000 ပေါ့လေဒါကပိအသက်တည်းရဲ့မဲပေါ့လေဆိုတော့ဒီနေရာမှာမက်ဆီနဲ့အတူအလာစီယာပူတဲလက်ဆိုတာကလက်ရှိဘောလုံးလောကရဲ့ queen ပဲကျွန်တော်အရင်တုန်းကမီယာဟမ်လို့မီယာဟန်တို့လိုပုံစံမျိုးပေါ့လေမီယာဟန်ခဏခဏရတယ်နောက်ဘရာဇီးလ်ကမာတာခဏခဏရတယ်လို့ပဲအခုမာတာတို့နောက်ပိုင်းမှာအလာစီယာပူတဲလက်ကတကယ်ကောင်းတယ်ဒါလူတော်များများမေးမှာပေါ့လေအမေရိကန်ကဝေါ်ချန်ပီယံဖြစ်တယ်ကနေဒါကဝေါ်ချန်ပီယံဖြစ်အိုလံပစ်ချန်ပီယံတင်တယ်ကနေဒါရဲ့အမေရိကန်ရဲ့အင်္ဂလန်ရဲ့ကသက်ဆိုင်ရာ nation တွေမှာချန်ပီယံဖြစ်ပေမဲ့စပိန်ကဘာကြောင့်ရလဲတကယ်ရှင်းပါတယ်ပူတဲလက်ကကျန်တဲ့ဘောလုံးသမားတွေနဲ့ completely different level ဥပမာကျွန်တော်ပြောချင်ပြား Ronaldinho ကစားတဲ့အချိန်မှာကျန်တဲ့ကစားမတွေနဲ့လုံးဝမတူညီတဲ့ခြေစွမ်းမျိုးအဲ့လိုမျိုးကြီးကို꽈နေတယ်တယောက်တည်းသူအရန်ကောင်းတော့မြတ်ဆိုတော့ Alessia Putellas ကကျွန်တော်ဘာဆိုနာရဲ့ Camp Nou ကိုသွားလို့ရှိရင် Barcelona မှာเนาะ Camp Nou မှာထူးထူးခြားခြား main ကလေးပုံတယောက်ပဲရှိတယ်အဲ့ဒါ Putellas Barcelona ရဲ့အရှိတ်ချမ်းမှာသူပုံကြီးနဲ့တင်ထားတာသူကအဲ့လောက်ထိကိုကောင်းတာ Spain မှာလည်းအရန်နာမည်ကြီးတယ်ဆိုတော့သူက FIFA ရဲ့ Ballon d'Or ဆုကို2ချိန်ရတယ် French Football ကပေးတဲ့2ချိန်ပြီးတော့ကမ္ဘာအကောင်းဆုံးဘောသမားဆုကို2ချိန်ဆက်ရတယ်ဆိုတော့တေးကြတဲ့နောက်ထပ်2နှစ်3နှစ်လောက်တော့သူပဲရအောင်မှာဒါမှမဟုတ်ပြီးခဲ့တဲ့နှစ်ကသူဒုတိယအကြောင်းယူရိုပြိုင်ပွဲလွဲသွားတာစပိန်မှာဆိုတော့ဖြူထဲလဲဆိုရင်ပေးသက်မဲမှာ2000ခွဲနဲ့သူအများဆုံးရတယ်ပြီးတော့မှမီဒီယာမဲမှာ425နဲ့အများဆုံးရပြီးတော့အသင်းကောင်းဆောင်မဲမှာ232နဲ့အများဆုံးရပြီးတော့နီးပြမဲမှာတော့ဗန်မီကရတာပေါ့လေအမျိုးသမီးအကောင်းဆုံးစုမှာအလက်စီယာပူထဲလက်ကနံပါတ်1 LS မော်ဂန်ကနံပါတ်2နဲ့ဗန်မီကနံပါတ်3ရတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဘယ်နီးပြတွေဘယ်ကစားမတွေကလီယိုမက်ဆီတို့ကိုမဲပေးကြလဲဆိုတဲ့အချက်ပဲဆိုတော့ပြောချင်တာကဘောလုံးသမားတွေမဲပေးကြတဲ့အခါမှာကျွန်တော်အများကြီးပဲရှိတဲ့ထင်ပါကစားမတွေကိုပဲကျွန်တော်ကြည့်မယ်ဗျာလီယိုမက်ဆီဆိုရင်သူမဲပေးတာကနီမာဂျူနီယာကိုနံပါတ်1မဲပေးတယ်နံပါတ်1မဲရတဲ့သူတွေက5မှတ်ရတယ်နံပါတ်2မဲရတဲ့သူက3မှတ်နဲ့နံပါတ်3ရတဲ့သူ1မှတ်ဆိုတော့မက်ဆီကအာဂျီနာအသင်းကောင်းဆောင်ဖြစ်တော့နီမာကိုနံပါတ်1ကီလန်အမ်ဘပ်ပေကိုနံပါတ်2ကရင်ဘန်ဇီမာကိုနံပါတ်3မဲပေးတယ်ဒီနေရာမှာလီယိုမက်ဆီရဲ့မဟာပြိုင်ဘက်ခရစ်စတီယာနိုရော်နယ်ဒိုကတော့ဒီနှစ်မှာမဲမပေးတော့ဘူးအဲ့အတွက်ကြောင့်သူ့ရဲ့လက်ထောက်အသင်းကောင်းဆောင်ဖြစ်တဲ့ဖက်ပီကမဲပေးတယ်အဲ့ဒီနေရာမှာဖက်ပီကနံပါတ်1ကိုအမ်ဘပ်ပေးကိုမဲပေးပြီးတော့နံပါတ်2ကလူကာမိုဒရစ်နံပါတ်3ကကရင်ဘန်ဇီမာကိုမဲပေးတယ်လူကာမိုဒရစ်ကရယ်မက်ဒရစ်အသင်းရဲ့ကိုယ်လှည့်ကစားသမားဖြစ်ပေမဲ့သူကခရစ်စတီယာအသင်းကောင်းဆောင်ဖြစ်တော့သူ့အနေနဲ့မဲပေးတဲ့အခါမှာသူ့ရဲ့အသင်းပေါ်ဖြစ်တဲ့ကရင်ဘန်ဇီမာကိုနံပါတ်1လီယိုမက်ဆီကိုနံပါတ်2နဲ့ကီလန်အမ်ဘပ်ပေးကိုနံပါတ်3ပါဘရာဇီးလ်ရဲ့အသင်းကောင်းဆောင်တီယာဂိုဆီလ်ဗာကတော့နီမာဂျူနီယာကိုနံပါတ်1လီယိုမက်ဆီကိုနံပါတ်2နဲ့ကရင်ဘန်ဇီမာကိုနံပါတ်3ပေးထားပြီးတော့ပြင်သစ်အသင်းကောင်းဆောင်ဖြစ်တဲ့ယူဂိုလိုရီကကီလန်အမ်ဘပ်ပေကိုနံပါတ်1ကရင်ဘန်ဇီမာကိုနံပါတ်2နဲ့မက်ဆီကိုနံပါတ်3ပေးပြီးတော့ဗာဂျယ်ဗန်ဒိုက်ကမက်ဆီကို1ဆာလတ်ကို2နဲ့ဒီဘရိုင်းနာကို3ပေးပြီးတော့အင်္ဂလန်အသင်းကောင်းဆောင်ဟာရီကိန်းကလီယိုမက်ဆီကို1ဆာဒီယိုမာနီကို2နဲ့ကရင်ဘန်ဇီမာကိုနံပါတ်3ပေးပြီးတော့စပိန်အသင်းကောင်းဆောင်ဖြစ်တဲ့ဆာဂျူဘူစကက်ကလီယိုမက်ဆီကို1ရောဘတ်လေဗန်ဒေါစကီကို2နဲ့ဘန်ဇီမာကို3
်ပေးထားတယ်ဆိုတော့ဒီလိုပဲအီတလီရဲ့အသင်းကောင်းဆောင်ဖြစ်တဲ့လီယိုနာဒိုဘနူချီကမက်ဆီကို1ဘန်ဇီးမားကို2နဲ့မိုဒရစ်ကို3ပေးထားတယ်ဆိုတော့ပြောချင်တာကနိုင်ငံလေဝင်ချင်းအသင်းကကိုယ့်နာမည်ကိုပြန်ပေးလို့မရဘူးဒါပေမဲ့ကိုယ့်အသင်းဖော်တွေကိုယ့်ကစားသမားတွေတော့ပေးလို့ရတယ်အဲ့လိုပြေးလို့ရတာပေါ့လေဒီတဲမှာကျွန်တော်တို့ပြင်သစ်ဆိုရင်ပြင်သစ်ကိုသမားဆိုရင်ဘလို့ဖြူကိုလိုရစ်ဆိုရင်အကောင်းဆုံးနီးပြားစုမှာ DDD ရှာကိုသုံးမဲ့ပေးတာနံပါတ်1ကိုမော်ရိုကိုနီးပြားကိုပေးတယ်နံပါတ်2ကိုစကာလိုနီကိုပေးပြီးတော့နံပါတ်3ကို DDD ရှာကိုပေးထားတာပေါ့လေဒါကတော့အသင်းကောင်းဆောင်နေရဲ့မဲပေါ့လေဆိုတော့မက်ဆီကဒါ FIFA ရဲ့အကောင်းဆုံးစုကိုအခုလိုပုံစံမျိုးနဲ့ရရှိခဲ့တာဖြစ်တယ်တစ်ချိန်တည်းမှာပဲဒါနိုင်ငံလေဝေးအသင်းနေရဲ့မဲတွေပေါ့လေဆိုတော့ Van Dijk ကတော့ Messi ကိုတော်တော်ချစ်တယ်ကျွန်တော်အမြဲကြည့် Van Dijk ကMessi ကိုအမြဲပေးတယ် Messi ကိုနံပါတ်1ပေးတဲ့ထဲမှာ Virgil Van Dijk ရဲ့ Harry Kaneရဲ့ Busquets ရဲ့ Bonucci ရဲ့သူတို့ကနံပါတ်1ပေးတာပေါ့လေဒါကတော့ FIFA ရဲ့အကောင်းဆုံးစုနဲ့ပတ်သက်လို့မဲပေးရွေးချယ်ခဲ့တဲ့ပုံစံဆိုတော့ဒါ overall ပြန်တွက်တဲ့အခါမှာကျွန်တော်တို့ပြန် percentage ပြန်တွက်တဲ့အချိန်မှာ Leo Messi က52မှတ်ရတယ် Mbappe က44မှတ်ရပြီးတော့ Benzema က34 Luka Modric ကအဆင့်4နေရာမှာ28မှတ်ရပြီးတော့ Erling Haaland ကအဆင့်5 Sadio Mane က6 Everest က9 Hakimi က10 Neymar က9နဲ့ De Bruyne က10ပေါ့လေဒီအမျိုးသားနီးပြစုမှာကျွန်တော်ပြန်ကြည့်တဲ့အခါမှာ Scaloni ကအများဆုံးပေါ့လေ28မှတ်နဲ့ထိပ်ဆုံးမှရပြီးတော့ Carlo Ancelotti က18မှတ်ဖတ်ကဒီလာက12မှတ်ပြီးတော့မှမော်ရိုကိုနီးပြနဲ့ဒီဒီရှွန်ဒီရှွန်ကနံပါတ်5ပဲရတယ်ဂိုးသမားစုကတော့အမီမာတီနက်စ်က26မှတ်ရပြီးတော့တီဘူကော့ရာက20ဘူနိုက14မှတ်နဲ့အလစင်ပြီးအဒါဆင်တို့အသီးသီးဖြစ်သွားပြီးတော့အမျိုးသမီးမှာတော့အလစီယာဖူတဲလက်စ်ကအများဆုံးပေါ့လေသူကရမှတ်50ပြီးတော့မှဘန်မီနဲ့အလစ်မော်ဂန်38မှတ်ပဲဒါပေမဲ့ပထမရတဲ့အရေးအတွက်ကွာလို့မော်ဂန်ကနံပါတ်2ဖြစ်သွားတာဒါကတော့တူးချင်းစုပေါ့လေတစ်ဖက်က FIFA ရဲ့အကောင်းဆုံးစုတွေမဲပေးရွေးချယ်သွားတာဖြစ်ပါတယ်ဒါကတော့ဒီ FIFA တနစ်တာအကောင်းဆုံးနဲ့ပတ်သက်လို့လောက်တဲ့အသေးစိတ် latest detail ဖြစ်ပါလေအားလုံးကြည့်ကြပါလေရေတော်ဘုံအောင်ရမြည်